ဝေးလံခေါင်းပြရက်ဒေတာများမှာရှိတဲ့ဆရာဆရာမတွေရဲ့တင်ကြားရေးမှာအထောက်အကူပြုနိုင်စေဖို့နဲ့ကျောင်းသားကျောင်းသူတွေကျောင်းသင်ငန်းစာလေ့လာရမှာအထောက်အကူဖြစ်စေဖို့ရည်ရွယ်ပြီးခြေခံပညာအထက်တန်းနဝမာရန်နဲ့ဒသမာရန်ဘာသာရပ်ဆိုင်ရာသင်ငန်းစာတွေကိုဘာသာရပ်ကျမ်းကျင်သူတွေနဲ့စီစဉ်ဆောင်ရွက်တိကျထားတာဖြစ်ပါတယ်။တင်ကြားသင်ယူရေးမှာပုံမှန်အထောက်အကူပြုနိုင်ဖို့ မိမိတို့ရဲ့အတွေ့အကြုံပေါ်ခြေခံပြီးသင်ငန်းစာတွေကိုအသုံးချနိုင်ကြပါစေကြောင်းဆန္ဒပြုလိုက်ပါတယ်။ညင်ညာတို့တည်းသိမိနိုင်ငံကိုထွက်သိမိတို့မျိုးသားနေပြပါပေသည်မြန်မာကျောင်းသား ကုံကျော်နဲ့ကုံချောင်းကိုကြည့်မယ်ဟုတ်လားကုံကျော်ဆိုတာခုနကတော့ဆမတို့တစ်တော်ဌာနထွက်လာတဲ့တစ်လုံးသည်တစ်လုံငန်းကနေပြီးတော့တစ်လုံးထွက်တယ်ဒါမြင့်တစ်လုံးသည်တစ်လုံငန်းရဲ့ဘာဖြစ်မလဲစမတို့ကစပွဲတစ်လုံးထပ်ပြီးပြင်ဆင်ရလို့လေးလားလို့တော့ထိုင်ဖို့အစင်သိဖြစ်ပြီဟုတ်ပြီနော်ပြီးလို့ရှိရင်မင်းတို့အိမ်မှာထမင်းစားဆံပေါ့ เนาะสั่นโอ้อเมียก็นี่ฉะจ้วยเลยฉะจ้วยได้คาทําไมหาอสินทิพย์พี่ตูดีกုံจ่อล่ะกုံจ่าล่ะกုံจ่อกုံจ่อหรอล่ะกုံจ่อဆိုတာကစမတို့อ่ะထုတ်လုံးမှုဖြစ်စင်มาတဲ့ထက်စင်เนาะထုတ်လုံးမှုဖြစ်စင်ရဲ့ထပ်ပြီးတော့ပြုပြင်စရာမလို့နောက်ဆုံးရလက်ပေါ့เนาะထုတ်လုံးမှုဖြစ်စင်มาနောက်ဆုံးရလက်ဖြစ်ရရှိလာတဲ့กုံထွက်ကိုกုံจ่อလို့ခေါ်တယ် ဥမာစပွဲဒီစမတို့ကထပ်ပြီးပြုပြင်စရာမလို့ထိုင်ဖို့အစင်သင့်ဒါဒီကုံကျော်ဒါမြင့်ကုံကျော်ကိုသိပြီဆိုရင်စမတို့ကကုံကျန်းကြတော့ကုံကျော်ဆိုရမယ်အင်းကုံကျန်းကြတော့ကုံကျော်အစင်ကိုရောက်မချင်းအစင်စင်ပြုပြင်နေရဒါမြင့်စမတို့ကအခုကစမတို့ကအိမ်တလုံးလိုချင်တယ်အိမ်တလုံးလိုချင်တယ်ဆိုရင်ဒီတစ်လုံးကိုအိမ်ဆောက်လို့ရလားမရဘူးတစ်လုံးဒီတစ်လုံးငန်းရဲ့ကုံကျော်မှန်တယ် ဒါပေမဲ့တစ္ဆက်ထက်အောင်မှာတစ္ဆက်လုပ်ငန်းရဲ့ဘာဖြစ်နေလဲကုံချမ်းဟုတ်ပြီနော်ပြီးရင်ကျမတို့ကအဲ့ဒီတစ္ဆက်ကထွက်လာတဲ့တစ်ခွဲသားကကုံကျော်ပဲတော်တော်လည်းပဲကျမတို့ကတစ်ခွဲသားကိုဒီတိုင်းပဲသုံးလို့မရသေးပြန်ဒါမြင့်ဘာလုပ်ရသေးလဲထပ်ပြီးတော့ပြည်ဘောကလုပ်ငန်းတွေကိုထည့်ရသေးတယ်ပြည်ဘောကလုပ်ငန်းတွေကနေထွက်လာတော့မှနောက်ဆုံးကျမတို့ ထပ်ပြီးပြုပြင်စရာမလိုတဲ့အိမ်တလုံးဖြစ်သွားတယ်ဟုတ်တယ်မလားဒီဥပမာလေးမှာအဲ့လိုပဲကုံချန်းဆိုတာကုံကျော်အစင်သူမရောက်မချင်းအစင်စင်ပြုပြင်နေရသောကုံစီများကိုကုံချန်းလို့ခေါ်တယ်ကဲကုံချန်းစာပါဦးခေါ်ပါလေကုံကျော်အစင်သူမရောက်မချင်းအစင်စင်ပြုပြင်နေရသောကုံစီများတို့ဒီကုံကျော်အစင်သူမရောက်မချင်းအစင်စင် ကဲကုံကျော်ဆိုတာကြတော့ထုတ်လုပ်မှုဖြစ်စဉ်ရဲ့နောက်ဆုံးရလက်ဖြစ်ပေါ်ထွက်လာသောကုံစီနောက်ဆုံးရလက်ပေါ်ထွက်လာတာကိုဘာလို့ခေါ်လဲကုံကျော်ထပ်ပြီးပြုပြင်စရာလိုသေးလားမလိုတော့ဘူးထပ်ပြီးပြုပြင်စရာမလိုတော့တဲ့အတွက်သူ့ကိုထပ်ပြီးထုတ်လုပ်စရာမလိုတဲ့အတွက်အစင်သင်းဖြစ်တဲ့အတွက်သူ့ကိုဘာလို့ခေါ်လဲဆိုရင်ကုံကျော်ဒါမဲ့တခါကြရင်ကုံစီတွေကိုတုံးဆွဲတဲ့ပေါ်မှာမ
ကိုယ့်ရဲ့မိသားစုစားဖို့ချက်လိုက်တယ်ဆိုရင်တော့စာကုံကျော်မဟုတ်လောက်တယ်မဟုတ်လောက်ငန်းမှာမဟုတ်လောက်ရောင်းနေသူကြတော့ကုံကျော်ဖြစ်ပါမလားဖြစ်ပါဘူးစာနေဒါတိုင်းမဟုတ်ဖြစ်သွားလားဖြစ်ပါဘူးမရဘူးဘာလို့ရသေးလဲအစဉ်စဉ်ကြေရအောင်မယ်ပြုပြင်ရအောင်မယ်ဒါကြောင့်မလို့ကုံကျန်ပြန်ပြုပြင်ရသေးတဲ့အတွက်ကြောင့်မလို့လှုပ်တဲ့လုပ်ငန်းပေါ်မှာမူတည်ပြီးတော့မှာကုံကျန်နဲ့
Pupin say Aludilla. Damn it, do you even mow Aluya? Meow, Balo, Bailo, Ellie.
ซะเปสิเลยซะเปสิมาแล้วอินเจนดิแทบอยู่เปลี่ยนเสียหลุดดีล่ะตัวตัวถั่วลาดาเว้ยกုံจ้อเว้ยตลอดเลยเว้ยอป้ายอสาเล่ดิဖြစ်တဲ့အတွက်ตะเปลี่ยนပြီးတော့มาสักกิริยาอป้ายอสาတွေကိုเปลี่ยนပြီးတော့ဆင်มาတော့ซุซี้တော့มาดีปิสิก็มอโตก้าสู่มอโตก้าเนี่ยตะไซเนี่ยก้าเบ้งရှိมั้ยอินเจนရှိมั้ยก้ากูเร่ရှိมั้ยဟုတ်တယ်မလားสักกิริยาใส่ไปเลทอนเซตดูมอโตก้ามอโตก้าเนี่ยไม่ก้าอป้ายရှိดีเลยสักกิริยาอป
ตะเวตะเป็ดปี้กုံช้อหลุขอหอบพี่เนาะแกอะแล้วตะเวตะเป็ดปี้กုံช้อเนี่ยอุปมาบ่าดิสิดิเลยเสียงเสียงช้อเออดิปริบอกฤทธิ์ตะไคจ้ะละสิปริบอกก็เลิกไปตัวไปถ้าใบแม้สมมุติว่าอเมนตื่นเตอะยางแม้ปริบอกก็ยางชะเจลงงานดิยางชะลุอย่างบ่าละอะดิเลยอย่างเตอะดิเลยหละเราจะไม่รู้ตัวหาอเนงเหงช้อไก่หมดโลอัดแต่ตัวตัวบ่าละขอเลยตะเวเนี่ยปี้กုံช้อหอบพี่เนาะนาวตะคาก่อซออောက်คันเนี่ยก่อซออောက်คันซอก่อซออောက်คันดิสมมุติว่า
lo a da myo ja lo ta wet ta pye bi goun cho lo kho ya no na song thong goun si ne ja thong goun si na song so le sa ka lo a dai be le na song sa ba lo pya da a na song thong goun si ya thong swa mu pyu lai ta phye thau lo mu phit sin twin pyan le pa win la chin mi shi de goun si o sin ma lo a Now song dong gong si lu kho le. Ke na song dong gong si de ma ba ri ba le so yin sa dong yan atwa pi yin yin ni myong nan yan. Yin ni myong nan mu atwa a tong pyu mu atwa a tong pyu de gong si de ba me. Pi lo shin po go တင်ဖို့မှုเนาะပို့ကုန်တင်ဖို့မှုကုန်စီတွေပါမယ်เนาะကဲအဲ့တော့နောက်ဆုံးဆုံးကုန်စီတွေလို့ခေါ်ဆိုရတဲ့အကြောင်းရင်းဟာလက်တလောကာလအတွင်းပြည်တွင်းထုတ်လုပ်မှုဖြစ်စဉ်မှာတခြားကုန်စီအနေနဲ့ပြန်လဲမရောက်လာတဲ့အတွက်သူ့ကိုနောက်ဆုံးဆုံးကုန်စီလို့ခေါ်တယ်ကဲအဲ့မှာဆရာကစားသုံးရန်ကုန်စီတွေပါမယ်ရင်းနှီးမြှုပ်နှံမှုအတွက်အသုံးပြုတဲ့ကုန်စီတွေပါမယ်ပို့ကုန်တင်ပို့မှုအတွက်ကုန်စီပါမယ်စားသုံးမှုပြုလုပ်လိုက်ပြီဆိုရင်စားသုံးလိုက်ပြီဆိုရင်တခြားကုန်စီဖြစ်လာအောင်မလားမဖြစ်တော့ဘူးစားလိုက်တယ်အဲ့အစားစားဟာကုန်သွားမယ်သုံးလိုက်တယ်ကိုသုံးရင်တခြားကုန်စီဖြစ်မလာတော့ဘူးเนาะကဲနောက်ရင်းနှီးမြှုပ်နှံမှုအတွက်အသုံးပြုတဲ့ကုန်စီကြတော့တခြားကုန်စီအတွက်ကျွန်မတို့ကထုတ်လုပ်ရမှာအသုံးပြုတာဥမာလောင်စာစီမျိုးမဆန်ဇက်ထဲကိုကျမတို့ကစီထဲလိုက်မယ်အဲ့စီဒီတခြားကုန်သူ့ရဲ့အစိတ်အပိုင်းဖြစ်နေပြန်လဲထွက်လာအောင်မလားမထွက်လာတော့ဘူးဒါကြောင့်မလို့တခြားကုန်စီထုတ်လုံးမှုကို तू ဟာအသုံးပြုပေမဲ့သူ့ရဲ့အစိတ်အပိုင်းဖြစ်နေပြန်လဲထွက်မလာတဲ့အတွက် तू ကလည်းပဲနောက်ဆုံးသုံးကုန်စီပဲပို့ကုန်တင်ပို့လိုက်ပြီဆိုရင်ကျမတို့ကလက်တလောကာလအတွင်းမှာပြည်တွင်းမှာကျမတို့ကထုတ်လုံးမှုမှာပြန်ပါလာလားမပါတော့ဘူးဒါကြောင့်မလို့သူတို့ဒီနောက်ဆုံးဆုံးကုန်စီလို့ခေါ်တယ်ဟုတ်လားကဲအဲ့မှာနောက်ဆုံးဆုံးကုန်စီဆိုတာကအဓိပ္ပာယ်ကသုံးဆွဲမှုပြုလိုက်သဖြင့်ထုတ်လုပ်မှုဖြစ်စဉ်တွင်ပြန်လဲပါဝင်လာခြင်းမရှိတဲ့ကုန်စီတွေကိုဘာလို့ခေါ်လဲဆိုရင်နောက်ဆုံးဆုံးကုန်စီကဲနောက်ဆုံးဆုံးကုန်စီဆိုတာဘာကိုပြောတာလဲပြန်လဲပါဝင်လာခြင်းမရှိတဲ့ကုန်စီများကဲဂျာသုံးကုန်စီဆိုတာစမတော့ကုန်ချမ်းဆိုတဲ့အဓိပ္ပာယ်လေးကိုပြောထားတယ်ကုန်ချမ်းဆိုတာကုန်ကြောအဆင့်သို့မရောက်မချင်းအဆင့်စင်ဂျာသောကုန်စီများကိုကုန်ချမ်းများလို့ခေါ်တယ်ကုန်ချမ်းတွေကိုစမတော့ဘာလို့ခေါ်သေးလဲဆိုရင်ဂျာသုံးသွင်အားစုလို့ခေါ်တယ်အဲ့ဂျာသုံးသွင်အားစုကိုဘာလို့ခေါ်လဲဆိုရင်ဂျာသုံးကုန်စီများကဲအဲ့တော့ဂျာသုံးကုန်စီဆိုတာဘာကိုပြောတာလဲဆိုရင်ထုတ်လုပ်မှုဖြစ်စဉ်တွင်အစင်းစင်းပြုပြင်နေရသောကုန်စီများကိုကုန်ချမ်းများလို့ခေါ်တယ်ကုန်ချမ်းများကို
จ้าต้องเสียสุโลขอดีอ๋อจ้าต้องเสียสุโลจ้าต้องกงสีเนี่ยลูกขอดีเหรอจ้าต้องเสียสุโลจ้าต้องกงสีเนี่ยลูกขอดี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 จ้าต้องเสีย
อืมอวดแท้อวดแท้น่ะพี่รอเอ้ยมาบาเลยสิเลยทีนี้แล้วสิเลยไอ้มาเลยต้องซวยล่ะดิบาเลยสิเลยทีนี้ก็จะไอ้น้องสุริยะต้องซวยได้กงสีริโอ3ตรงกงสีลูกขอเลยเนาะ3ตรงกงสีสอบาขอล่ะเลยส่วนไอ้น้องสุมะมา3ตรงเนี่ยอะด้วย 3ตรงกงสีมาลูกขอเอาพี่เนาะ3ตรงกงสีสอบาเอาเยอะล่ะเลยอีน้องสุมะมา3ตรงเนี่ยเจ้าตรงนี้กงสีมาเอออุมาสมาร์ว่า3ตรงกงสีเนี่ยบาเลยส่วนไอ้3 3รู้อวดแท้รู้พี่ไอ้น้องปรีบอกให้ใช่มั้ยเยเกติดาใช่มั้ยเทลิเวเมนูยุ่งเหยิงตันจาเสร็จดิใช่มั้ยเมนูไอ้มาใช่ไอ้ยาวุฒุไอ้น้องสุก็ต้องเนี่ยยาวุฒุอารมณ์บากงสีลูกขอเลยส่วน 3ตรงกงสีแกไอ้มาสมมุติว่า3ตรงกงสีสว่าไอ้น้องสุอ่ะต้องอยู่ดาว3ตรงกงสีถ้าแม้สมมุติว่าเนี่ยอุบมาว่าไอ้มาเสร็จตะลงสิเลยโกไอ้หยังโกอวดแท้โกฉုပ်เลยไอ้สักก็บาเพิ่น3ตรงกงสี ไอ้มาต้องหนาละอลุ่ยอยู่มาต้องหนาละทุ่งลงหมู่ด้วยต้องหนาละทุ่งลงหมู่ด้วยต้องเนี่ยส่วนไอ้กงสีโอทุ่งลงหมู่สีแกมีโนมอเตอร์กามีด้าสุต้องไหมมีด้าสุสีได้มอเตอร์กาส่วนไอ้มอเตอร์กาเลยอะ3ตรงกงสีถ้ามาว่าเองทุ่งลงมากงทุ่งลงเงี้ยมาเวบีรอทุ่งลงหมู่มาต้องไหมส่วนเวไล่ลุ่ยสิที่สีเดียวโบดีโบบอ ถ้าส่วนไอ้มอเตอร์ก้าสมมติว่าต้องเนี่ยกว่าว่าด้วยบาลูกคอไหมทุ่งลงกงสีเอาไปทุ่งลงถูกต้องกงสีอ่ะรอทุ่งลงถูกต้องกงสีส่วนบาเอาเยอะอะไรส่วนกงทุ่งลงเงินด้วยทุ่งลงหมู่ลงเงินมาต้องอยู่เองบาลูกคอเลยส่วนกงลงถูกต้องกงสีทุ่งลงถูกต้องกงสีส่วนที่มาทุ่งลงกงทุ่งลงเงินด้วยต้องอยู่ด้วยกงสีเงาโก ทั่วโลกถูกต้องกงสีเลยก่อนไอ้เราสมมติว่าดีซาต้องกงสีเนี่ยทั่วโลกถูกต้องกงสีดีต้องใช้หมู่บ่มาหมู่ดีบีรอมาเกวียบีเอาไปเนาะไอ้เราที่สี่ก็สมมติว่าซาต้องไอ้มามีด้าสุดสุดซาต้องเมย์ต้องเนี่ยซาเร่เล่าเด็กไก่เนี่ยส่วนไอ้กงสีโอซาต้องกงสีไปทำให้กงทั่วโลกงั้นมาต้องอยู่ไรเลยสิที่กงสีโอพาลูกขอเลยส่วนซาต้องกงสีลูกขอเลยเนาะ เราเกวียบีน้าเลยล่ะน้าเลยเนาะแกจ้าเสียตรงเนี่ยตะขาตรงแกจ้าเสียตรงสระจ้าเสียสระพาวเบียวล่ะจ้าเสียจ้าเสียตรงกงสีเนี่ยตะขาตรง แกจ้าเสียตรงสระก้าตาเสียขามีทักขาทักขาตรงสิ่งนี้เมนูอินยี่เลยตะขาวบีหลบไหลล่ะหลบไหลล่ะบาบีหลบเลยชอบบีรอวุ่นเลยยาดีอินยี่โอส่งมาตัวไม่เช่นจะมาเราวุ่นหรอยานักบ่ายสิเดี๋ยวจ้าเสียตรงเลยยาบ่ายสิเลยมีดาโมดอกาเฮ้ยบี
Madoga, Nabido. Priboga. Naka, taka, taka, don't we? I mean, no, not the sign of high she did. Chang don't saw, oh. No? Chai, don't go see Zora. Tashi, candy, taka, taka. Hobby, get the car, don't we? The Jane, the car, don't be why, eh? Tabido, don't loom yaro. Uma Pashile. Sasari, Tame, don't moke. Sala, eh? Go on. Now, how do I make what I mean? Chate, Panachel. The carbe, the Jane, the car that don't let go see you, the car don't go see. Jashi, don't yaro. Now, have Jessie Ledo Gonsine. Jessie Ledo Gonsi. Ne, my Jessie Ledo Gonsi. The Jessie Ladies are a bow, Bura. Do down that chain, do my Jessie's eye. Oh, my body, she name it. Samaro, nah, bazon, a taribo, a sore die. McWare, have a jet highlight. Papiadam. Go, warabo. I'll do the do down, jashe canna. Jashe McCammon, a do down that chain, do my Jessie's eye, a dredge on. I look, go see me, oh, Jessie, ledo, go see. Okay, I'm a smaller tangari, pame, kurare. Bamba may be no same woman, never pout hame. Now, nature, Lucian, don't lo yadilla. Boot ain't high no ya, don't all the best of Pout like that, don't like that, his or an, and now nature and Sabiro, don't lo me yaro. Damn you, Jashi, McCann, chain do dream up, yes, see dolo, elo gonsi mule, Jaro Samara. Yes, see, ledo gonsi. Damn, yes, see, ledo gonsi, so the ma. Jashi Macambe, to down the chair at me, behind the gongsi yapin. Hobby, maybe I see later gongsies. I gongsi over some other carriage, jalushi, a tightly a boqua. Jashi, things said Hanayan, dubbing moment. Uma, gonna run some other atari, a canali, pogdoame, so in blue hamlet. A chow came, nazo, eh? A chow, the zonja. A tightly out jashi, talo me yaula. Bazong neng awo nejin tene drema pogdo abe me nga chao bazong jaukaro bala lao ta khan la so yin la ne chi biro thai liao bo kwa jashi sa tain se tha lo ya le na ta kha nga re wo aso dai le blu tha aw mle ma pou aw ye ge de da ma lo ma shi yin blu lao mle si do asa sa mya hou bi no da re di sma ro na tit de ba re Galebe, Chichin Bogdala. Did he have bull, Chichin, Massawa, the Italian, Jashi's at her. Get a jam on my piercy, ledo, gonsi, so the ma. A chain door, dwee, piercy, doa, nine door, gonsi, nesale, Italia. They said, Han, nine door, gonsi, nago, and my piercy, ledo, gonsi, nia, locore. Get piercy, ledo, gonsi, ne, my piercy, ledo, gonsi. Taro na le bi la. Hobi na gong le jian ne gong si sen mu no. Gong le jian ne. Si sen mu. Ke gong si pa ma na o se ma ro a gong si de chang ku le la na so gong si de o. Asupong pamana pong de the boy ya ye season mu the boy ya lila nine. No pong de the boy ya lila me so ye samara the mat hare chain gala a dream. The matter is ora samara a mere bana ye ne gong so net chain mo hala net a net dreamer. Pong de the boy ya she needed a supong pamana lila. Season mu the boy ya lila me so ye ay pong de me shoe. Blow dollar, blow yaw, Uma, Samaro, Banai, Nisoro, Samaro Shira, Meshla, don't say, dear,
Hola. I imagine don't say a dream, she did. Look that we the Nanga Umas, my mamma Nangas of Yamanangama. Look that we love she the lay. Look that we ye dread. Naka Dima, the mat had a go round me, she did. Go round me, Dema, Samara, Sabu Nangas or Miazua, Sababo, no? Sabah, dim, but love she the lay. Arau, Samara, singing, go round Nema, Ubama. สบ้าติ๋นนิดเส้นนิดได้สบ้าโอ้ติ๋นนะตันชื่อเด้อสุทาไล่เนาะอุปมาติ๋นบ่าวแลนะตันถ้าโกรองแท้มาชื่อล่ะสบ้าติ๋นนะตันถ้าพี่ตูดีนิดเส้นนิดได้ชื่อนี่แหละด้วยป่งเตะตบอบ่ฮู้ล่ะป่งเตะตบอไอ้ป่งเตะตบโอ้สมารว่าบ่ารู้ขอเลยส่วนกုံเล็จจั่นลูกขอเลยกုံเล็จจั่นไอ้อธิบดีอ่ะตําแม่ท่าเด้เฉิงกาละอตรีมาเนาะชื่อนี่แหละกုံสีปะมาณะเยกုံสี โตมโหกုံโทสาอาสุเยอสุบงปะมาณะหอบพี่เนาะแกถ้ามีดีติ้นนะตันที่อเมรันชื่อนี่เด้สมารโกรองแท้มาชื่อนี่เด้2ตันชื่อเด้ส่วนตูติกုံเลจันลากုံซีเซ่หมูล่ะกုံเลจันแกไอ้มาอุปมาติ่นมาถ้าโกรองแท้มาชื่อดากะติ่น2ตันอะมาทุ่ลงหมูก็บลาวเลยส่วน ထုတ်လို့မှုထုတ်လို့တယ်ဆိုတာတိုးလာလားယော့လားတိုးတိုးလာတာဘယ်လောက်လဲဆိုရင်တန်းเนาะတန်းတင်းတန်းပေါ့ကွာကဲတင်းတန်းတိုးထုတ်လို့လိုက်တယ်စမတော့ဒါတိုးလာလားယော့လားတိုးလာကဲအဲ့မှာစားသုံးလိုက်တယ်စားလိုက်တာဘယ်လောက်လဲဆိုရင်စားသုံးလိုက်တာက เต็มบ้างก็ตีดัตมะ5ตันโอเคเออทุบลงไล่ดากะตะตันซาตรงไล่ดากะติดัตมะ5ตันเออเบี้ยปูมาเลยซาตรงไล่ดากะบลาวปูว่าเลยทุบดามาตะตันซาตรงไล่ดากะติดัตมะ5ตันถ้าสมมุติว่า ထောက်တာမှာတသန်းစားတာကတိဒသမ5သန်းဆိုရင်စားတာကဘယ်လောက်ပို့သွားဆိုဒသမ5သန်းအဲ့ဒီဒသမ5သန်းဒီစမတော့ဘဲရသွားယူမလဲဆိုရင်ကိုရောင်ထဲမှာရှိနေတဲ့ကုံလက်ကြံတွေကသွားပြီးတော့နှိုက်တော့မယ်ဟုတ်လားအဲ့တော့ဘယ်လောက်ယူလိုက်မလဲဆိုရင်ကုံလက်ကြံတွေကနေပြီးတော့ဒသမ5သန်းကိုနှုတ်လိုက်မယ်ဒါမြင်သူရှိမှာရှိနေတဲ့ကုံလက်ကြံပုံသေးရှိနေတဲ့2သန်းဒီဘယ်လောက်ယော့သွားမလဲ ဘလောက်လဲဓမ္မပါဒံလွန်နေတဲ့ဓမ္မ5သန်းဒီကုံလက်ကြံတွေကဆင်မတော့ကယူမှာဟုတ်တယ်เนาะအဲ့တော့ကုံလက်ကြံပုံသေးအဲ့ဒီကနေဘလောက်ရောထွက်သွားလဲဓမ္မ5သန်းဓမ္မ5သန်းဒီကုံစီစင်မှုเนาะကုံစီစင်မှုဆိုတာတတ်မှတ်ထားတဲ့ကာလအတွင်းမှာကုံလက်ကြံမှာထက်ပေါင်းထက်လိုက်တော့ပမာဏသို့မဟုတ်ထုံနှုတ်လိုက်တော့ပမာဏကိုဘာလို့ခေါ်လဲဆိုရင် กုံซีเซ่หมู่ဟုတ်ပြီเนาะအဲ့တော့กုံซีเซ่หมู่ဒီဘယ်လောက်ရှိသွားလဲဓသမ5သန်းกုံလက်ကြံကမူလกုံဒီโกราวน์ထဲမှာရှိနေတယ်2သန်းအဲ့တော့ဆရာမတော်กုံလက်ကြံသိခြင်းဘာလုပ်ရလဲဆိုရင်กုံလက်ကြံกုံလက်ကြံသိခြင်းထုတ်လုံမှုတွေကဘာကိုနှုတ်မလဲထုတ်လုံ ထုတ်လုံမှုတဲကနေပြီးတော့မှာသုံးဆွဲမှုကိုနှုတ်မယ်။ကဲအဲ့မှာသုံးဆွဲမှုကများနေမယ်ထုတ်လုံမှုထက်များနေမယ်ဆိုရင်ဆရာမတော်ကဘယ်ရသွားယူမလဲ။ကုံလက်ကြံနဲ့။ဒါဆိုရင်ကုံလက်ကြံရော့သွားမှာလားတိုးမှာလား။ရော့သွားမှာဆိုရင်ကုံလက်ကြံမှာအနှုတ်လက္ခဏာ။တကယ်လို့ထုတ်လုံသုံးဆွဲမှုဒီထုတ်လုံမှုထက်နည်းနေထုတ်လုံမှုကများတာပေါ့။ ဟုတ်တယ်မှာညားမယ်ဆိုလို့ရှိရင်ကုံလက်ကြံထဲမှာဆမတို့ကဘာလုပ်မလဲထပ်ပေါင်းလိုက်မှာကုံလက်ကြံဟာတိုးသွားမလားယော့သွားမလားတိုးသွားမယ်ကုံလက်ကြံကိုအဲ့ဒါဆိုရင်ဆမတို့ကအပေါင်းလက္ခဏာနဲ့ပြမယ်ဒီအပေါင်းလက္ခဏာဒီကုံလက်ကြံမှာတိုးလာလားယော့သွားတာလားတိုးလာတာဘာဖြစ်လို့လဲထုတ်လုံမှုကများလို့လားသုံးဆွဲမှုကများလို့လားသုံးဆွဲမှုကများပြီးသုံးဆွဲမှုကနည်းနေလို့ တကယ်လို့များအနှုတ်လက္ခဏာသည်သုံးဆဲမှုကများပြီးထုတ်လုံမှုကနည်းနေတဲ့အတွက်ကုံလက်ကြံအားလာယူရတာဟုတ်ပြီနော်။
ဒါကြောင့်မလို့ကုံစီစင်းမှုမှာအနှုတ်လက္ခဏာအပေါင်းလက္ခဏာလေးတွေကိုသားတို့ကကုံလက်ချံမှာပေါင်းလက္ခဏာဆိုရင်ကုံလက်ချံမှာတိုးမယ်အနှုတ်လက္ခဏာဆိုရင်ကုံလက်ချံမှာလျှော့မယ်ဟုတ်ပြီနော်ကဲနားလေသားတို့နားလေပြီလားနားလေပြီကဲမင်္ဂလာပါ Ninja, don't tell me.